ကျွန်တော် javaFx tutorial နဲ့ပြန်လဲကြိုးစားပါရဗျကျွန်တော်ဒီခေါက်မှာတော့ဒီမှာကြည့်ဒီ URL နဲ့ကိုရိုက်တာနဲ့ web page ဆွဲချတဲ့ပုံစံပြီးရင် reflect go home open ဒီ function လေးကိုကျွန်တော်တို့သွားမယ် okay နော်ကဲအဲ့ဆိုတော့ code တွေနဲ့ကိုသွားလိုက်မယ်ဒီကောင်လေးဆွဲခဲ့ပြီးပြီဆိုတော့တကယ်တမ်းဒီမှာကြည့်တော့ကျွန်တော်တို့ဒီမှာ property တော့ CSS ကိုဒီလိုများသောအားဖြင့်အသိမထည့်ဘူး CSS ကိုကျွန်တော် file နဲ့သွားထည့် CSS file နဲ့သွားထည့်နော် style plan နဲ့သွားထည့် file တခုရေးပြသွားဒါကကျွန်တော်တို့ကပုံနေဖြစ်နေ okay မလားဒါက assembly ဟုတ်ပြီဒီကောင်တစ်ချက်လေးဖွင့်လိုက်ဖွင့်ပြီးရင် right click နဲ့ make controller ဒီ web view ကိုကြည့်တော့ controller လောက်လိုက်တာနဲ့ကျွန်တော်တို့ပေးခဲ့တဲ့ variable တွေနဲ့အကုန်ရလာပြီဟုတ်မလားရလိုက်တော့ကြကျွန်တော်တို့စမယ်ဒီ URL နဲ့စမယ်ဒီ URL ကိုURL ရိုက်ပြီးတော့ enter ခောက်ဒါမှမဟုတ် go button ကိုနှိပ်တာနဲ့တော့ပါသွားမယ် web page ကိုသွားမယ်အဲဒီပုံစံလေးသွားမယ် okay ကဲစားလိုက်ဆိုဗျာအဲဆိုရင် page URL set on action on ACTR on action even ကိုတို့ space ပဲနှိပ်မယ်နော်ကျွန်တော်ဒီမှာလေးမလုပ်တော့နှိပ်ပြီးတော့ what engine နဲ့သွားမယ် what engine dot load ဘယ်ကိုလုပ်မလဲဆိုရင် page URL dot get dash အဲ့ဒီရတဲ့ URL လမ်းယူရသူကဘာလုပ်မလဲ stamp ဖွဲ့လမ်းဖွဲ့ဒါလေးပဲဟုတ်နော်အမေကျွန်တော် go button နဲ့လို့ပဲ go pdn dot set on action ကိုတို့ space နဲ့ enter ခေါက်ပြီးရင် what engine dot load သူလည်းတူတူပဲ code တူတူပဲ page URL dot get dash page URL dot get dash okay ပြီးရင်တော့ web browser တွေမှာတစ်ခုရှိတယ်မှန်တော့ဒီကနေ Google နေတယ်ဆိုဒီမှာ Google ပြောင်းသွားတယ် YouTube ဆိုဒီမှာ YouTube သွားပြန်အဲ့ဒီ function တွေကျွန်တော်ထည့်အောင်ဒီ link မှာကျွန်တော်တို့ automated ပါဖြစ်နေမှာ live ပြောင်းတယ် okay အဲ့ live ပြောင်းတဲ့ function နဲ့သူ့မှာ property တစ်ခါလေးပါပြီလား webview dot location property webview dot what engine ကိုလမ်းကြိုင်မှာမေးလို့ what engine dot location property ဟုတ်နော် what engine dot location property dot add listener ခံထားလိုက် listener ခံပြီးတော့ control space နဲ့ sorry control z ပြန်နေတာအောင်မလို့ကျွန်တော်ကအောက်က old value new value ပါတဲ့ lambda ပုံစံလို့လားဟုတ်နော် location property dot s အဲ့ဒီဟာကိုတော့ page URL dot set တက်ဘယ်ကိုလမ်းတက်မလဲ DHT လမ်းပြီး test လုပ်မယ် new value လမ်းပြီးအဲ့ကြောင့်မှတော့ Google ဆို Google အဲ့ဒီ page URL မှာဖြစ်နေမှာလဲပြတယ်ဟုတ်နော် go button ပြီးသွားပြီ reflect button သွားပြီ reflect button dot set on action set on control space နဲ့ပြီးရင်တော့ enter ခောက် reflect button မှာကျွန်တော်ဘာလုပ်မလဲဆိုရင်what engine ကို reflect လုပ်မယ် what engine dot reload reflect mode reload okay reload ပြီးရင်တော့ home ဆိုရင်တော့ home page ကိုလမ်းဆွဲမှာ home ဆိုရင်ပဲတော့ home page ကိုလမ်းဆွဲမယ်ဟုတ်နော်ဒီတိုင်းဆိုရင်တော့ URL နဲ့ဘာမှလမ်းမပွင့်သေးဘူး home page ကိုလမ်းဆွဲမယ် home ဆိုအဲကျွန်တော်တို့က string home page home page home URL လို့ပြ URL equal Google ပဲပြလိုက်တော့ဟိုဟာညာဘက် Google ကနေစတာ https URL ရေးတဲ့ပုံစံတော့မှတ်တာနော် www.google.com ဟုတ်နော် google.com ဒါတော့ memory ပေါ်ခဏမှတ်လိုက်တာမှတ်ပြီးရင်ကျွန်တော်တို့ home button home btn dot set on action ပဲ set on action control space နဲ့ enter ခေါက် set on action က what engine dot load first already load ဘာလမ်းလုပ်မလဲဆိုရင် home URL လမ်းလုပ်ဟုတ်မလားဒါဆိုတော့ home button နှိပ်လိုက်တာနဲ့သူက https.www.google.com သွားတယ် okay နော်ပြီးရင်တော့ဗာကြံနေလဲ open ကဲ open မှာတော့နည်းနည်းလေးလိုလာ open ဖွင့်ဝင်တော့ open တော့ဒီမှာကြည့် file open နဲ့ open project ရတယ်အေးရ open file နဲ့လဲတာသူဒီကောင်တစ်ချက်ကျွန်တော်ဒီဟိုဟုတ်တယ်လား
open file နေလိုက်တာသူကဘယ်ကိုလမ်းဆွဲလဲ file chooser dialog box ကိုလမ်းဆွဲဒါသူရဲ့ file chooser dialog box သူပြင်ဆင်ပေးထားတဲ့ file chooser dialog box okay နောက်တစ်ခုကျွန်တော်တစ်ခုစမ်းကြည့်မယ် open project နေလိုက်တယ်နော် open project သူလည်းဘယ်ကိုရောက်သွားလဲ file chooser dialog ဒါပေမဲ့သူကမှတ်ထားသေးရဲ့ဗျနောက်ဆုံးဖွင့်ခဲ့တဲ့ location ကိုသူမှတ်ထားပြီးတော့တစ်ခါလေးပြန်ဟုတ်လားသူရဲ့ file dialog box ကဒီလိုလေးကြာ okay ကျွန်တော်တို့ကလည်းလို့ file chooser dialog box နဲ့သွားကျွန်တော်ရှေ့မှာနေကြတော့ file chooser နဲ့ directory chooser okay အဲ့ဒီတွေတော့ prime creative private private file chooser sorry file name ရအောင် choo file chooser javaFx.state အောက်ကပါတော့ file chooser chooser မလို့နဲ့ file chooser access မလုပ်သေးဘူးနော် file chooser ကို variable နဲ့ကြော်ညာ variable ကြော်ညာမယ်ပြီးရင်ဒီထဲမှာ file chooser equal new file chooser ဘာလုပ်မလဲ object ဆောင်ဟုတ်ပြီးရင်တော့ file chooser ကို file chooser.set တိုင်းတဲ့ကိုကြာတော့ကျွန်တော် open web content ပေါ့ content content open web content ပြီးရင် file chooser မှာလောက်ရမယ်လို့လေနော်တိုင်းတဲ့တက်ပြီးရင်တော့ file chooser တော့ get extension filter ထားမယ် get extension filter dot add all extension filter dot add all မှာကျွန်တော်တို့က new extension filter file chooser တွေကနော် filter မှာတော့ filter တွေလုပ်မယ်ဘယ်လိုလုပ်မလဲကိုလုံးမယ် list နဲ့မသွားကျွန်တော်ဒီတိုင်းပဲသွားမယ် string html files file html file တွေပဲကျွန်တော်တို့သုံးမယ် extension ကကျွန်တော်တို့2မျိုးသုံးမယ် extension ရေးဖို့ရင်းနှီးလေးမှတ်ခဲ့မယ်နော် html file ပဲဖွင့်လို့ရမယ်လေပြီးတော့နောက်တစ်ခုရသေးတယ်star dot html file နဲ့ html file 2မျိုးပဲကျွန်တော်တို့ဖွင့်ပြီ web content ဟုတ်မလားပြီးရင်တော့ open button dot set on action go to space နဲ့ enter ခေါ် open button dot set on action open button နှိပ်လိုက်ရင်ကျွန်တော် file chooser ကိုလမ်းခေါ်မှာ file ရနေ fileရိုး file java.io.file နဲ့ file object ကိုလက်ယူမယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီ file chooser file dialog box ကိုလည်းဖွင့်တယ် file object ကိုလည်း return ပြန်တဲ့ return ကိုကျွန်တော်ခံဖို့အတွက်memory မှာမှတ်ဖို့အတွက်ဒါကိုလည်း file chooser file လို့ပဲsc selected file ပေါ့ဗျာ file selected file equal file dot create file လို့မသွားဘူး selected file ကဘယ်ရမလဲဆိုရင် file chooser တွေရတယ် file chooser dot open file chooser dot show open dialog ဟုတ်ပြီနော်ဒီ method show open dialog ကဘာပါလာမိတာလဲဆိုရင် owner window ပါလာမိတာရယ် owner window ကကျွန်တော်တို့ဒီဖွင့်တဲ့ web view ဖွင့်ထားတဲ့ window ကိုပေးလိုက်မယ် show open dialog show open dialog ဆိုတော့ကျွန်တော်တို့ web view တွေက state ကိုလိုက်မယ် web view dot getsim dot get window တွေအသက်ဆောင်နေတော့ဟုတ်နော် owner window တစ်ခုပေးလိုက် if ဒီကျွန်တော်တို့ရွေးထားတဲ့ selected file not equal and you are နားမဟုတ်ဘူးဆိုရင်ကျွန်တော်တို့လုပ်တဲ့အလုပ်ကိုလုပ် sorry အဲ့ဒါတခြားမခေါ်မိလို့ sorry တခြားif ကကိုလိုကလည်းဖြစ်နေတယ်ဟုတ်နော် if နားမဟုတ်ဘူးဆိုရင်တို့က platform တော့မယ် what engine dot load ဘယ်ကနေ load လဲဆိုရင်ကျွန်တော်တို့ selected file ဆိုတော့ file ရဲ့အဝအောင်ရ absolute part တော့မလို့ selected file dot to URI ကိုပြောင်းမယ် constructor a file URI that's represent disk offset နှစ်ဆင့်ပြန်ပြောင်းတယ်ပတ်လမ်းကြောင်းတယ် to URI ပြောင်းပြီးတော့ to URL internet URI ကိုပြောင်းမယ်ပြောင်းပြီးမှကျွန်တော်တို့က to external port အဲ့လိုပြောင်းဒီကောင်ဘာလို့ error ပြနေလဲတော့sound statement with triangle လေးတောင်းတယ်။ဖိုင်းများမရှိခဲ့သူတို့ exception လုပ်ချင် triangle နဲ့ find ကြည့်ဟုတ်မလား။ Okay မလားဆိုတော့ဒါ
www.google.com ခါတိုင်းသွားတယ်စဖွင့်ဝင်ကျွန်တော် web page ရဘာမှမပွင့်တယ်နော်စဖွင့်ဝင်ရင် home page ကိုပွင့်နေရင်တော့ home page ကိုပွင့်နေရင်တော့ဒီနားကနေသွားလိုက် web engine.load ဆိုပြီးတခါလေးလောက်ထား web engine.load home UI ဟုတ်လား web engine.load home UI အဲ့ဆိုတော့စဖွင့်ဝင်ရင် Google နဲ့ပွင့်နေတယ် okay မနော်ကဲဆိုတော့ base အနေနဲ့ချက်ပြန်တယ်ဒီလေးခုနဲ့ကျွန်တော် option menu တွေမပါတယ်နော် option menu တွေတော့ခေါက်တင်ကြတာမှာတော့ okay right click နဲ့ run file right click နဲ့ run file နော်ခဏစောင့် okay ပွင့်လာဟိုတွေ့လား www.google.com oh why ဒီကောင်က scroll ကို all the way ထားတယ်လေ scroll ကိုဒီမှာ preview တော့ကြည့်လို့ all the way တော့ထားတာကိုသူကဒီ UI နော်လေးရောက်တယ်သွား scroll all the way အော် control S ကဒီဘက်ကိုမမိသေးတာဒီမှာမစစ်ရတယ်ဟုတ်နော် control S တစ်ချက်နှိပ်လိုက်အောင်ပြန်ဖွင့်အောင်မပြဒီပုံစံမကြိုက်သေးဘူးဟုတ်နော် control S တစ်ချက်နှိပ် base ကနေတစ်ချက်ပြန်နှိပ်အောင်ဟုတ်ပြီ finish step very right click နဲ့ run file ဒါ browser သေးသားလေးရနေနော်ဟုတ်ပြီအဲ့လိုဖြစ်နေရမယ်ဒီမှာကြည့် browser ကျတော့ www.google.com internet line ရှိရတယ်သွားနေလိမ့်မယ်ကိုဆိုရင်သူဒီဆွဲသွားတယ်တော့ဒါဘာမှမရှိသေးမရှိရင်မရှိတဲ့အကြောင်းကျွန်တော်တို့တကယ်ကြဒီ web ပေးတယ်မှာ internet line မရှိဘူးဆိုရင် internet connection မရှိတဲ့အကြောင်းကျွန်တော်တို့ပြန်ပေးသင့်တယ်နော် application ပြီးရင် refresh ဆိုရင်ဒီကောင် refresh ပြန်တော့ပဲ home ဆိုရင်တော့ home page ဒီတိုင်းပဲသွားနေဟုတ်ပြီကျွန်တော် open ကျွန်တော် web content ကြီးဖွင့်ကြည့်မယ်နော်ကျွန်တော်ထဲမှာရှိတဲ့ HTML file တွေ website file တွေပါရှိလိုက်ဆို desktop ပေါ်သွားလိုက်ပဲ desktop and javaFx တွေတော့လေ quick guide တွေတခုသွားတယ် javaFx overview လေးတစ်ချက်ဖွင့်ကြည့်မယ်နော် open ဒါကြည့်ကျွန်တော်တို့ file chooser ရွေးထားတယ်ကျွန်တော်တို့ပေးလိုက်တဲ့အတိုင်း open web content ပြီးရင်တော့ဒီဆက်လိုက်တဲ့ HTML file နဲ့ရတယ်ဒီဘက်မှာလည်းတော့ဒါကတော့သူဟို view ထားတယ်ကျွန်တော်ရွေးလိုက်တယ် overview okay မနော်အဲ့ဒါဝင်တော့ open ဖွင့်လိုက်တာနဲ့သူဒီ file ကိုလည်းတန်းပြန်ပြီ okay ခဏဆောင်သူဆွဲဖွင့်တယ် oh တွေ့လားဒါ tutorial ပွားရင် web page သွားဒီမှာသူနားလဲထားအမှန်ကတော့ဒီမှာ Facebook နှိပ်လိုက်ဒီအောင်ကြည့်တာနော်ဒီ Facebook ကိုနှိပ်ရင်ဒီမှာလည်းလာပြောင်းတယ်အဲ့ဘဲကုတ်ကြောင်လေးပဲဒီကောင်လေး location property web engine ကိုသွားပြီးတော့ကိုင်နေရနော် add listener ဘယ်လားအဲ့ဒီဟာကိုရေးထားတဲ့အတွက်ကျွန်တော် Facebook ကိုနှိပ်လိုက်ဟုတ်နော် Facebook store ကိုသူ့ရဲ့ Facebook page ကိုလာကြတယ် internet ရှိတယ်ဆိုရင်ပြောပါတယ် okay မနော်အားလေးရမနော်တော့ refresh ဆိုရင် refresh ဟောပြန်သွားလိမ့်မယ်ကိုဆိုရင် home ဆိုရင် Google ပြန်ရောက် internet connection မရှိတော့သူဘာမှမသွားတော့ okay မနော်ကဲဆိုတော့ web content လေးရရကဲကျွန်တော်တို့ဒီ option menu တွေဘာကုန်မှမရှိသေးဘူး normal ကြောင်းလို့ normal မဖြစ်ဘာ action မှမထည့်ရတယ်လေနောက်တစ်ခါသင်္ကန်းမှာကျွန်တော်တို့ဒါတွေသွားမယ်ကျွန်တော်တို့ဒါ browser သေးသေးလေးပါပဲနေရတယ်ဒါပေမဲ့ကျွန်တော်တို့ browser မှာဒီမှာကြည့် context menu ကျွန်တော်ဒီမှာ context menu သူရဲ့ web page ကိုခဏ web view ကိုခဏထားအောင်မယ်နော် property ကိုတစ်ချက်ကြည့် context menu ကျွန်တော်မှန်ချင်ပေးထားတယ်ဟုတ်ပြီမှန်ချင်ပေးတာ context menu right click နဲ့ဒီမှာလို့လား open frame in new window right click နဲ့ right လား link ပေါ်နဲ့ link ဒါသူက original ပေးထားတယ် built-in feature တယ် right click နဲ့တွေ့လား link ဆိုရင် link ရဲ့ feature စာဆိုရင်စာကိုဆက်လက်ပေးကြည့်လိုက် copy တွေ့လားရမနော် link ဆိုရင် link ဟောတွေ့လားသူဒီ link ဆိုနားနေရတယ် open link new window နဲ့ပြီးမှဒီမှာ new window ပွင့်လားမပွင့်ရလို့ပွင့်တဲ့ function တွေကျွန်တော်တို့ဘာလုပ်ပြရမလဲလုပ်ပြ new window ဆိုတာဒီ window ကြီးတစ်ခုနဲ့လာပွင့်ဟုတ်နော် okay မနော် web view ကြီးတင်နေလာပွင့်အဲ့ဒီဖွင့်နေတဲ့ဟိုမှာတော့ဒီမှာဆိုရင်တော့ဒါဆိုရင်သူဖွင့်ထားတဲ့ web page တွေဟောဒီမှာကြည့်ဒါ new text new ဒါကြ window mode tab အဲ့ new window ဆိုတာတော့ဒါအဲ့ဒီမှာကြည့် right click နဲ့ open a new text open a new window မတူဘူးနော် open link in new private window a new window တော့ဖွင့်အဲ့ဆိုသူက browser ကြီးတစ်လုံးတက်လာဒီမှာတွေ့လား browser ဘယ်နှလုံးဖြစ်သွားအောင်နှလုံးဖြစ်အဲ့ဒါဟုတ်ဗျာ okay မနော်ကျွန်တော်အဲ့လိုဖွင့်နိုင်လားမပွင့်သေးဘူးအဲ့ဒီ function ကျွန်တော်တို့ကထူးခြားခြားလုပ်မထားတယ် okay နော်ကဲဆိုတော့နောက်တစ်ခေါက်သင်ခန်းစာမှာဒီfont scale လေးတွေပါလေသူ run time မှာကျွန်တော် font တွေပါလေပြောင်းကြည့်မယ် okay နော် web browser လေးရေးတတ်ပြီနော် okay thank you ဗျာ